အားလုံးမင်္ဂလာပါဒီနေ့ဆရာအနေနဲ့အခန်းအသစ်ကလေးကိုစပါမယ် Unit 8.2 Chapter 2ပဲဖြစ်ပါတယ်အဲ့တော့ဆရာတို့တကယ်ဘဝမှာအင်တာနက်ဒီတယောက်နဲ့တယောက်အဆက်အသွယ်ပြုလုပ်ဖို့အတွက်စာရီအတန်ဒီဗီဒီယိုကြီးနဲ့ဘယ်လိုပြုလုပ်မလဲဆရာတို့အလုပ်ကိုင်းနေမှာဘယ်လိုသုံးမလဲပညာရေးမှာဘယ်လိုသုံးမလဲဆိုတဲ့အကြောင်းတွေကိုဒီခန်းမှာဆွေးနွေးမှာဖြစ်ပါတယ် Social Media နဲ့ဆိုင်တဲ့ဆောင်ရန်ရှောင်းရန်တွေအသုံးပြုပုံတွေအန်ဒီရီကိုဆွေးနွေးပြီးတော့တင်ပြပေးမှာဖြစ်ပါတယ်အဲ့တော့အင်တာနက်ကသုံးချတဲ့လို့ရှိရင်ပညာရေးစီးပွားရေးလူမှုရေးတွေမှာအရန်ကိုစွမ်းထွက်တဲ့တူတစ်ခုဖြစ်ပါတယ်အသုံးမချတဲ့ဘူးဆိုရင်လည်းအန်ဒီအရန်ရှိပါတယ်ဝါတစ်ခုလုံးအတွက်ကိုထိခိုက်သွားစေနိုင်တာလေးရှိပါတယ်တည်ထားဖို့လိုအပ်ပါတယ်ဒီသင်ခန်းစာရဲ့ scenario မှာတော့ကျောင်းသားတွေက online shop တစ်ခုရဲ့ဒါမှမဟုတ် e-shop တစ်ခုရဲ့ဆက်သွယ်ရေး manager တယောက်အနေနဲ့တာဝန်ယူရမှာဖြစ်ပါတယ်အဲ့တော့ e-shop ရဲ့ဆောင်ရွက်ချက်တွေတိုးတက်လာအောင်ဝင်ငွေတိုးလာဖို့အတွက်ကိုစူးစမ်းပြီးဆောင်ရွက်ပေးရမှာဖြစ်ပါတယ် social media တွေ email တွေ video conferencing တွေကိုသုံးပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်အဲ့တော့ social influencer တွေကိုသုံးပြီးတော့အယောင်တိုးတက်အောင်လဲစူးစမ်းတာရှိပါတယ် e-shop ရဲ့ဝန်ထမ်းတွေနဲ့ customer တွေကြားထဲမှာဆက်သွယ်မှုတွေအဆင်ပြေချောမှုစုဖို့အတွက်အကြံပေးသင်ကြားပေးရမှာဖြစ်ပါတယ်အဲ့တော့ staff တွေအနေနဲ့သူတို့အသုံးပြုနိုင်တဲ့ communication စနစ်တွေကိုသိရှိအောင်သင်ကြားရှင်းလင်းပေးရမှာဖြစ်ပါတယ်ဒီနည်းပညာတွေအလုပ်လုပ်ပုံကြုံတွေ့နိုင်တဲ့အန္တရာယ်တွေအခက်အခဲတွေနဲ့တယောက်နဲ့တယောက်ရင်ကြီးကြီးလေးလေးစားစားနဲ့ online ကနေပြီးတော့ဘယ်လိုဆက်သွယ်လို့ရမယ်ဆိုတဲ့အချက်တွေကိုသင်တန်းသားတွေကဆွေးနွေးပေးရမှာဖြစ်ပါတယ်ဆိုလိုချင်တာကကိုက ID နဲ့ပတ်သက်တဲ့ပညာရှင်တယောက်အနေနဲ့ဒီလုပ်ငန်းတိုးတက်ဖို့အတွက်လိုအပ်မယ့်အချက်တွေအကုန်လုံးဆောင်ရွက်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကဝင်ငွေတိုးရုံစဉ်မကဘဲနဲ့ဒီ customer နဲ့ staff တွေကြားထဲမှာအဆင်ပြေအောင်ကိုယ့်ရဲ့ staff တွေဝန်ထမ်းတွေကို ID နဲ့ပတ်သက်ပြီးကျွမ်းကျင်လာအောင်ရှင်းလင်းပြီးတော့သင်ကြားပေးရမယ်အဲ့လိုပုံစံမျိုးကိုဒီမှာ scenario ပေးထားတာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာကိုမစခင်မှာကျောင်းသားတွေအနေနဲ့အင်တာနက်ကိုကောင်းကောင်းသုံးချပြီးတော့အချက်လက်တွေရှာဖွေဖို့ဒါကတော့ပြောကြမလို့အောင်သိထားဖို့လိုအပ်ပါတယ်နောက်တစ်ခုကစာရေးစာရိုက် software တစ်ခုခုကိုသုံးပြီးတော့အစီရင်ခံစာတွေရေးသားနိုင်ရမယ် email ကိုသုံးပြီးတော့ဒီအချက်လက်တွေပေးပို့မယ် email တွေစာတူတွေပေးပို့မယ်စာတွေကိုသူများပေးပို့လို့ရှိရင်ဖတ်ရှုမယ်ပြီးလို့ရှိရင်တခြားလူတွေကို forward လုပ်ပြီးတော့စာတွေကိုဖြန့်ဝေပေးမယ်ဒါတွေကိုသိထားဖို့လိုအပ်ပါတယ်ဒီအခန်းနှစ်မှာပါလာမဲ့စကားလုံးတွေအနေနဲ့ကတော့ဒီစကားလုံးအသစ်တွေအနေနဲ့ပထမဆုံးဒီ emoji ဆိုတဲ့စကားလုံးလေးပါလာမယ်ဒါကတော့တင်းသားလေးတီးပြီးသားဖြစ်မှာပါအဲ့တော့ဟာတာရုပ်ပုံလေးတွေနဲ့ emoji လေးတွေသုံးပြီးတော့တစ်ဖက်လူကိုစိတ်ထဲမှာပျော်ရွှင်အောင်စိတ်ထဲမှာကြည်နူးသွားအောင်လို့ဖန်တီးလို့ရပါတယ်အဲ့တော့ emoji လေးတွေအသုံးချနည်းလေးတွေဒီမှာပါလာပါမယ်နောက်တစ်ခုက VoIP ပါ Voice over Internet Protocol လို့ခေါ်ပါတယ်အဓိကကတော့ internet ကိုသုံးပြီးတော့ဖုန်းဆက်စကားပြောတာပဲဖြစ်ပါတယ်အဲ့တော့ internet ကိုသုံးပြီးဖုန်းဆက်စကားပြောခြင်းအပြင် internet သုံးတာဖြစ်တဲ့အတွက်ကြောင့်ရိုးရိုးအတန်နဲ့ပြောတာတဲ့ဆိုလို့ရှိရင်ဈေးနှုန်းပို့ပြီးတော့ချိုးသားပါတယ်သူ့မှာလည်း internet ရှိဖို့လိုအပ်ချက်လေးတွေရှိပါတယ်နောက်တစ်ခုက social media တွေဖြစ်ပါတယ်အဲ့တော့လူအများနဲ့ချိတ်ဆက်ပြီးတော့ပါဝင်ဆောင်ရွက်ပြီးတော့ပြောဆိုဆွေးနွေးလို့ရတဲ့နေရာမျိုးကို social media လို့ခေါ်ပါတယ်အဲ့တော့ဘယ်လို social media တွေအသုံးချကြမလဲအားသာချက်အားနည်းချက်တွေကဘာတွေရှိလဲနောက် LAN ဆိုတာကတော့ local area မှာကိုယ်ရချိတ်ဆက်ထားတာဖြစ်ပါတယ်ကိုယ့်ရဲ့အခန်းတစ်ခုရုံးတစ်ခုအတွင်းမှာကွန်ပျူတာတွေအချင်းချင်းကွန်ပျူတာတွေဖုန်းတွေတခြားပစ္စည်းတွေနဲ့ printer လိုဟာမျိုးတွေနဲ့ကျိုးနေတော်တကောင်ကျိုးမဲ့တော်တကောင်ကိုယ်ရချိတ်ဆက်ပြီးတော့ data တွေဖလှယ်ဖို့အတွက်သုံးတဲ့စနစ်ကို
land လို့ခေါ်ပါတယ်နောက်တစ်ခုကတော့စကားလုံးအသစ်တစ်ခုက WAN ဖြစ်ပါတယ် Wide Area Network လို့ခေါ်ပါတယ်ကိုရက်ကကျေပြန့်တဲ့ကိုရက်အမျိုးအစားဖြစ်ပြီးတော့ဒီရွာတွေမြို့တွေကျောင်းကြီးတွေအဆောင်ကြီးတွေစသဖြင့်အရန်ကျေပြန့်တဲ့အနေအထားမျိုးချိတ်ဆက်ထားတဲ့ဟာဖြစ်ပါတယ် LAN တွေအများကြီးကိုစုပေါင်းပြီးချိတ်ဆက်ထားတာကို WAN လို့ခေါ်တာဖြစ်ပါတယ် web browser ကတော့ web page တွေကိုဖော်ပြဖို့အတွက်သုံးတဲ့ browser ဖြစ်ပါတယ်ဆရာအနေနဲ့ကတော့ Chrome ကိုသဘောကျပါတယ် Chrome အပြင်တခြား browser တွေရှိပါသေးတယ် Safari တို့ Firefox တို့ browser တွေရှိပါသေးတယ်အဲ့တော့ cyber security ဆိုတာကတော့ internet ပေါ်မှာကွန်ရက်တွေပေါ်မှာ data တွေပေးဖို့ရယူတဲ့အချိန်မှာကိုယ့်ရဲ့အချက်လက်တွေကိုကာကွယ်ပေးဖို့ခွင့်မပြုခြင်းတဲ့အချက်လက်တွေတခြားလူတွေမသက်ဆိုင်တဲ့လူတွေမရောက်သွားဘူးကိုယ်တိဆောက်ထားတဲ့ infrastructure ကြီးကိုလာပြီးတော့ဖျက်ဆီးတာကိုမခံရအောင်ဘယ်လိုဆောင်ရွက်ရမလဲဆိုတဲ့အချက်တွေကိုဒီထဲမှာထည့်သွင်းပြီးတော့ဆွေးနွေးထားတာဖြစ်ပါတယ်အဲ့တော့ email ကတော့အလုပ်ကိစ္စတွေမှာအထူးရောက်ဆုံးသုံးတဲ့စာပို့တဲ့စနစ်ဖြစ်ပါတယ် email ကကိုပို့ခြင်းတဲ့အချိန်မှာဖုန်းတော်၎င်းကွန်ပျူတာတော်၎င်းအသုံးပြုပြီးတော့ကိုပို့ခြင်းတဲ့လူကို address တက်ပြီးတော့ပို့လိုက်လို့ရပါတယ် email address နဲ့ပို့လိုက်လို့ရပါတယ်အဲ့တော့ဖတ်တဲ့လူကလည်းဖတ်ခြင်းတဲ့အချိန်မှာသူအဆင်ပြေတဲ့အချိန်မှာဖွင့်ဖက်ပြီးတော့အကြောင်းပြန်လို့ရတယ်လို့တခြားလူတွေကိုလည်းဒီဟာတွေပို့လိုက်တဲ့စာကိုဖြန့်ဝေပေးလို့ရပါတယ် email address ရဲ့ပုံစံကတော့ရှေ့မှာ user ကို username@ နောက်ကသူ domain ဆိုပြီးတော့အဲ့လိုပုံစံမျိုးရှိပါတယ် username ဆိုတာဒီမှာဆိုရင် jolam ဆိုတဲ့စာသားလေးက username ဖြစ်ပါတယ်နောက်ကဒီ @email တင်ကြတာလေးရှိပြီးတော့အနောက်ကသူ့ domain ဒါသူ့ site ရဲ့နာမည်လေးပါမှာဖြစ်ပါတယ်ကျောင်းနိုင်ငံမှာတော့ Gmail ကိုပဲအသုံးများပါတယ်ဒီ site တွေရဲ့ domain ကိုရဖို့အတွက်ဆိုလို့ရှိရင်အဲ့ site တွေကိုဝယ်ပြီးတော့ setting တွေဖန်တီးထားမှသာလျှင်ဒီလို domain တွေကိုအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့မြန်မာပြည်မှာသုံးလို့အဆင်ပြေဆုံးနဲ့လကားရတဲ့ Gmail ကိုပဲအဓိကသုံးကြတာဖြစ်ပါတယ်အဲ့တော့ email ကဘာလို့ပေးနိုင်လဲဆိုတော့ forward ပြုလုပ်ပေးနိုင်ပါတယ် forward ပြုလုပ်ပေးတယ်ဆိုတာကိုယ့်စီပို့လိုက်တဲ့ email တစ်စောင်ကိုတခြား email address တွေကိုပြန်ပို့လိုက်တာကိုပဲပြောတာဖြစ်ပါတယ် distribution list ဆိုတဲ့ဟာရှိပါတယ်ဖြန့်ဝေရမယ်စရင်းပါပဲကိုကတခုခုအကြောင်းကြားဖို့အတွက်ဆိုလို့ရှိရင်လူအများကြီးကိုအချိန်တစ်ပြိုင်နက်တည်း email တစ်စောင်လေးကနေ information တွေပေးဖို့ခြင်းတဲ့အချိန်ကြရင်ဒီစရင်းအတိုင်းပေးဖို့ရတာဖြစ်ပါတယ်ဥပမာဆိုရင် staff တွေကိုပေးဖို့ခြင်းနဲ့ဆိုရင် staff email တွေစုထားပြီးတော့အဲ့ဒီစရင်းနဲ့တခါတည်းပေးဖို့လိုက်ရမှာဖြစ်ပါတယ် attachment ဆိုတာကတော့ကိုပေးဖို့လိုက်တဲ့ email မှာဗီဒီယိုတွေစာသားတွေ Excel file တွေစရင်းစရာတွေဒါတွေကိုတွဲပြီးတော့ပို့ပေးလိုက်တာဖြစ်ပါတယ် file ကို email နဲ့အတူတွဲပြီးပို့လိုက်တာကို attachment လို့ခေါ်ပါတယ် read receipt ဆိုတာရှိပါတယ်အဲ့တော့ကိုပေးပို့ခြင်းတဲ့သူစီကို email ပေးပို့လိုက်တဲ့အချိန်မှာ email ကိုဖတ်လားမဖတ်လားသိဖို့လိုအပ်တဲ့အနေအထားမျိုးရှိပါတယ်အဲ့ဒီအချိန်မှာဒီ setting ပေးလိုက်လို့ရှိရင်အဲ့ဒီလူက email ကိုဖွင့်တဲ့အချိန်မှာခုနပြောတဲ့ဖတ်ပြီးပြီဆိုတဲ့အချက်လက်လေးကိုပြန်ပို့မလားဆိုပြီးတော့သူ့ကို email software ကနေပြီးတော့လှမ်းမေးပါလိမ့်မယ်မေးလိုက်လို့ရှိရင်သူဖြေလိုက်လို့ရှိရင်ဒီဘက်ကိုဒီအချက်လက်ပြန်ရောက်လာမှာဖြစ်ပါတယ်ဒီနေ့အပြင်ကိုပို့လိုက်တဲ့ email ကိုဟိုဘက်ကဖတ်လားမဖတ်လားဆိုတာကိုပြန်သိအောင်စီစဉ်ထားတာဖြစ်ပါတယ်တချို့ email တွေကြတော့ကိုကကြိုတင်ပြင်ဆင်ရေးသားထားပြီးတော့ပို့ရမယ့်ချိန်မတိုင်သေးတဲ့အတွက်ကြောင့်ချက်ချင်းမပို့သေးဘဲနဲ့ကိုပို့ခြင်းတဲ့အချိန်တိကျမှာကို schedule လုပ်ထားတဲ့အချိန်မှာလှမ်းပို့ပေးအောင်လို့ setting ပေးထားလို့ရပါတယ်အဲ့လို setting လေးတွေ feature လေးတွေကအရင်သုံးတဲ့ပါတယ်အဲ့တော့ကိုကအားတဲ့ချိန်မှာ email ကိုရေးထားမယ်ကိုပေးပို့ခြင်းတဲ့အချိန်ကိုဒီ setting ပေးပြီးတော့ဘယ်လိုလျောက်ပေးပို့ခိုင်းမှာဖြစ်ပါတယ်အဲ့ဒါကို delay delivery လို့ခေါ်ပါတယ်အခုဒီသင်ခန်းစာကိုသုံးနေတဲ့ကျောင်းသားတွေအနေနဲ့ကတော့ email နဲ့ပတ်သက်ပြီးတော့အကြမ်းမြင်တော့သိထားမယ်လို့ယူဆပါတယ်
အဲ့ဒီမှာချို့ email client နေမှာ voting option ဆိုတာလေးတွေပါပါတယ်ဒါလေးကတော့နည်းနည်းအသုံးနည်းတတ်ပါတယ်အဲ့တော့ voting option ကိုသုံးလိုက်တယ်ဆိုလို့ရှိရင်ဒီမှာ email ပို့တဲ့လူတွေအနေနဲ့ကိုကဘာကိုရွေးချယ်မလဲဆိုတဲ့ option လေးကိုရွေးပေးနိုင်တာရှိပါတယ်အဲ့တော့ဒီမှာသူမြားလေးနဲ့ထိုးပြီးတော့ပြထားပါတယ်ဒါကတော့ဒီသူ့ရဲ့ email client ကနေပြီးတော့ပေးထားတဲ့ facility ဖြစ်ပါတယ်အဲ့တော့ဆရာတို့ကတော့အသုံးများတာတော့ Gmail ကိုပဲအသုံးများပါတယ်အဲ့တော့ email နဲ့ပတ်သက်ပြီးတော့ဒီမှာ detail တော့မပြောတော့ပါဘူးအရေးကြီးတဲ့အချက်လေးပဲပြောလိုက်ပါတော့မယ်အဲ့တော့2ကတော့ဒီမှာကိုပေးဖို့ခြင်းတဲ့လူကိုရည်ညွှန်းတာဖြစ်ပါတယ်ကိုပေးဖို့ခြင်းတဲ့လူကို2ကနေတစ်ဆင့်ပေးဖို့ရမှာဖြစ်ပါတယ်နောက်တစ်ခုက CC ပါကာဗွန်ကော်ပီလို့ခေါ်ပါတယ်အဲ့တော့ကာဗွန်ကော်ပီဆိုတဲ့စကားလုံးကဘယ်ကနေပေါ်လာတာလဲဆိုတော့အရင်တော့က Linux ဆက်တွေမှာဆိုလို့ရှိရင်မှင်ခံပြီးတော့စာရိုက်လိုက်လို့ရှိရင်ကိုရိုက်တဲ့စာရဲ့အဲ့ဒီမှင်ခံထားတဲ့အောက်ကစာရဲ့စာကိုပွားယူတဲ့သဘောပါပဲဒီလိုပါပဲ CC ခံပြီးပေးလိုက်တဲ့ address တွေကိုဒီ email တွေပြိုင်တူဝင်သွားမှာဖြစ်ပါတယ် email တွေအများကြီးကိုပြိုင်တူပို့ခြင်းနဲ့ဆိုရင် CC ခံပြီးပေးဖို့လို့ရပါတယ်အဲ့တော့ BCC ကိုသုံးတဲ့နည်းကတော့ဘယ်အတွက်သုံးတာလဲဆိုတော့ကျွန်တော်တို့အနေနဲ့ email ကိုတစ်စောင်ထဲကိုလူတွေအများကြီးကိုပေးဖို့ခြင်းနဲ့ဒါပေမဲ့ပေးပို့လိုက်တဲ့လူတွေတယောက်နဲ့တယောက်လည်းသိမသွားစေချင်ဘူးဘသူကဘသူကိုဘာတွေပေးပို့နေတယ်ကိုရတဲ့ email မျိုးတခြားလူတွေလည်းရသွားတယ်ဆိုတာမျိုးကိုမသိစေချင်ဘူးဆိုရင် BCC blind carbon copy ကိုအသုံးပြုပြီးပေးပို့ရတာဖြစ်ပါတယ်အဲ့တော့ဒါဆရာအနေနဲ့ Gmail application ကိုဖွင့်ထားတာဖြစ်ပါတယ် Gmail မှာဆိုလို့ရှိရင်ရိုးရှင်းတဲ့ interface ကိုသုံးထားပါတယ်အဲ့တော့ဒီ2မှာကိုပို့ခြင်းတဲ့ email address ကိုထည့်မယ်ဒီ subject မှာဆိုလို့ရှိရင်ကိုပို့ခြင်းတဲ့အကြောင်းအရာနဲ့အောက်မှာ email ကိုစာစီကုန်းရေးသားရမှာဖြစ်ပါတယ်အဲ့တော့2ဘေးကမြားလေးကိုထပ်ပြီးတော့ခောက်လိုက်မယ်ဆိုလို့ရှိရင်ဆရာတို့အနေနဲ့ခုန CC တို့ BCC တို့ထပ်ပြီးပေါ်လာမှာဖြစ်ပါတယ်နောက်ဒီမှာဆရာတို့ attachment တွဲလို့ရပါတယ်အဲ့တော့ file တွေကိုတွဲပြီးတော့တခါတည်းပေးပို့နိုင်မှာဖြစ်ပါတယ်စမ်းလုပ်ဖို့အတွက်ကိုတော့ဒီသင်္ကေတလေးနဲ့စမ်းလုပ်ပေးရမှာဖြစ်ပါတယ်ဒါကတော့ email ပို့ပေးဖို့တဲ့အခြေခံသဘောတရားဖြစ်ပါတယ်အဲ့တော့ email နဲ့ပတ်သက်တဲ့အရေးကြီးတဲ့ checklet လေးတွေကိုလည်းနည်းနည်းဆက်လက်ပြီးတော့ဆွေးနွေးပေးပါမယ် subject line ဆိုတာအရေးကြီးတဲ့အချက်တစ်ခုပါ email တစ်စောင်ကိုမဖတ်ခင်မှာ subject line ကိုမြင်ရပါတယ်ဘယ်သူကနေပြီးတော့ဘာ subject ပေးပို့လိုက်တယ်ဆိုတာအဲ့ဒီ subject ပေါ်မူတည်ပြီးတော့ email ကိုဖွင့်ဖတ်ဖြစ်တယ်မဖတ်ဖြစ်ဘူးဒါမှမဟုတ်ဒီ email က spam ဖြစ်တယ်လို့ဆုံးဖြတ်ပြီးတော့မဖတ်တော့ဘဲနဲ့အမိုက်ပုံးနဲ့ထည့်လိုက်တာမျိုးကြုံရတာမျိုးရှိပါတယ်ဒါကြောင့်မလို့ဒီ subject line ရေးသားတဲ့ချိန်မှာကိုပြောချင်တဲ့ point ကိုလိုရင်းတူရှင်းဖြစ်အောင်အရေးကြီးတဲ့ချက်ကိုထင်ရှားပေါ်လွင်အောင်ရေးရမှာဖြစ်ပါတယ်နောက်တစ်ခုက email ကိုရေးသားတဲ့ချိန်မှာကိုယ့်ရဲ့တုံးအတန်နေအတန်ထားအရေးကြီးပါတယ်ကိုကလေးစားဆက်ဆံရမယ့်လူဆိုရင်လေးစားတဲ့ပုံစံပေါက်အောင်စူးစမ်းပြီးတော့ရေးသားမှာဖြစ်ပါတယ်စကားလုံးအသုံးအနှုန်းတွေကိုယူဆိုင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းပြောပြလိုပါတယ် email တစ်စောင်ကိုလူအမြောက်များကိုပေးပို့တဲ့ချိန်မှာအဲ့ဒီလူတွေအကုန်လုံးကိုခြုံပြီးတော့စဉ်းစားရမှာဖြစ်ပါတယ်တယောက်ချင်းဆိုရင်တော့အဲ့တယောက်ချင်းစီရဲ့သူ့ရဲ့အဆင့်တန်းသူ့ဂုဏ်သိက္ခာပုံမူတည်ပြီးတော့လေးထားပြီးရေးသားမှာဖြစ်တယ်လို့အများနဲ့ရေးသားတဲ့ချိန်မှာလည်းအများနဲ့လျော်ညီတဲ့အသုံးအနှုန်းတွေကို audience ကို target audience ပုံမှာမူတည်ပြီးတော့စဉ်းစားရွေးချယ်ပြီးရေးသားမှာဖြစ်ပါတယ် email သုံးတဲ့ချိန်မှာလည်းအားသာချက်တွေရှိသလိုအားနည်းချက်တွေရှိပါတယ် email ကအချိန်မီပေးပို့နိုင်ပါတယ်အဲ့တော့ email ကိုရယူမဲ့လူအနေနဲ့လည်းသူတို့ကိုကြိုက်တဲ့အချိန်မှာဖွင့်ဖတ်နိုင်ပါတယ် email ကထိုင်ဆောင်နေစရာမလိုဘဲနဲ့သူ့ရဲ့ inbox ထဲကိုဝင်ထားမှာဖြစ်ပြီးတော့ကိုဖတ်ချင်တဲ့အချိန်ကျမှသွားဖတ်နိုင်ပါတယ် email ကကလုတ်တစ်ချက်နှိပ်လိုက်တာနဲ့ချက်ချင်းကဘာကြီးရဲ့ဘယ်နေရာမှာဆိုပေးပို့နိုင်တာဖြစ်ပါတယ်နောက်အရေးအတွက်ဘလောက်များများဖြန့်ဝေနိုင်တာဖြစ်ပါတယ်ဈေးနှုန်းအရန်ချိုတာပါတယ်နောက်ပြီးတော့ email တွေကို filter ပြုတ်လုပ်ပြီးတော့အသုံးဝင်တဲ့ mail တွေ NL ရှိတဲ့ email တွေကိုထောင်ချောက်ဆင်ထားတဲ့ email တွေကနေပြီးတော့ကာကွယ်ပေးနိုင်ပါတယ်နောက်တစ်ခုက attachment file တွေတွဲပြီးတော့ပေးပို့နိုင်ပါတယ်ဒါကြောင့်မို့လို့အတန်တွေပုံတွေနဲ့စာသားတွေပြင် video file တွေကိုပါ attach လုပ်ပြီးတော့ပေးပို့နိုင်ပြီးဖြန့်ဝေနိုင်ပါတယ်အဲ့တော့အားနည်းချက်တွေလည်းရှိပါတယ်
internet မရှိဘဲနဲ့ email ပေးဖို့လို့မဖြစ်နိုင်ပါဘူးအဲ့တော့တကယ်လို့သာတူနေရာမှာ address ကိုမှားပေးလိုက်ရင်အန်ရရှိပါတယ် email ပေးတဲ့အချိန်မှာသုံးတဲ့ user တွေအများများလာပြီဖြစ်တဲ့အတွက်ကြောင့်နာမည်စီလူတွေအများကြီးရှိပါတယ်စာလုံးပေါင်းလေးတစ်လုံးကျသွားတာပိုသွားတာနဲ့တခြားမသက်ဆိုင်တဲ့လူစီကို email ကြီးဝင်သွားနိုင်ပါတယ်အားကြောင့်အရင်အရေးကြီးတဲ့ email တွေအတွက်ဆိုလို့ရှိရင်အဓိကတော့အရေးကြီးတဲ့ email ပဲဖြစ်ဖြစ်ဘယ် email ဆိုပို့ရမယ့်လူရဲ့ address ကိုအသေးစိတ်စစ်ဆေးပါနှစ်ခါထပ်ပြီးစစ်ဆေးပါနောက်တစ်ခုက email ကိုသုံးပြီးတော့ကိုကြိုးအတွက်အသုံးချတဲ့လူတွေရှိပါတယ်စီးပွားရေးသမားတွေရှိတယ်အဲ့လို email တွေကို spam mail လို့ခေါ်ပါတယ်သူတို့ရဲ့ကြော်ညာတွေကိုလိုချင်လားမလိုချင်လားမသိကြော်ညာတွေအဆက်မပြတ်ဝင်နေတာမျိုးကြုံရတတ်ပါတယ်အဲ့လို spam မျိုးတွေကို filter feature သုံးပြီးတော့မှဝင်မလာအောင်လို့စစ်ထုတ်အောင်ဖြစ်ပါတယ်သူတို့သုံးလေးရှိတဲ့ကြော်ညာတဲ့စကားလုံးတွေကို filter လုပ်ပြီးတော့ဝင်မလာအောင်လို့တားထားနိုင်ပါတယ်ဒါပေမဲ့အန်ရရှိတဲ့အချက်တစ်ခုကကိုကအဲ့လို filter လုပ်တဲ့စကားလုံးကိုကိုယ့်အတွက်သိအရေးကြီးတဲ့လူတစ်ယောက်ကသုံးလာခဲ့ရင်မှားပြီးတော့ spam mail အနေနဲ့ယူဆသွားနိုင်ပါတယ်ဒါကြောင့်မို့လို့ email မှာ user ရမယ့်ချက်တွေအများကြီးရှိရလို့ပြောတာဖြစ်ပါတယ်အဲ့တော့ email system မှာ user ကိုသူကအချက်မပြနိုင်ဘူးလို့ပြောထားပါတယ်အခုချိန်မှာတော့ဖုန်းမှာသုံးတဲ့ app တွေက email ဝင်တာနဲ့အချက်တန်းပြနိုင်ပါတယ်ဒါကြောင့်မလို့ဒီချက်ကတော့သိပြဿနာမရှိတော့ပါဘူးအဲ့တော့အခုချိန်မှာဆိုလို့ရှိရင် email address ပေါင်းကဒီစာအုပ်ရေးသားတဲ့ချိန်မှာ 3.2 billion ရှိနေပြီလို့ပြောထားပါတယ်အဲ့တော့ကမ္ဘာကြီးမှာရှိတဲ့လူတွေရဲ့တဝက်လောက်နီးပါးက email ရှိတယ်လို့ဆိုလိုတဲ့သဘောဖြစ်နေပါတယ်ဒီသင်ခန်းစာမှာဆိုလို့ရှိရင် email နှစ်ဆောင်ကိုရလာတဲ့အချိန်မှာအဲ့ email နှစ်ဆောင်ကဘယ် email ကဘယ်လိုလေသံမျိုးနဲ့ရေးသားတာပိုတင်တော်လဲဆိုတာကိုရွေးခိုင်းတာဖြစ်ပါတယ်အဲ့တော့ယဉ်ကျေးတဲ့ဖော်ရွေတဲ့လေးစားဆက်ဆံတဲ့အသုံးအနှုန်းလေးတွေကိုရေးထားတဲ့စာကိုရွေးရမှာဖြစ်ပါတယ်အဲ့တော့ပွင့်လင်းမြင်သာတဲ့စာမျိုးကိုမှန်ကန်အောင်ရေးသားအသုံးချရမှာဖြစ်ပါတယ်ဒီနောက်က email နှစ်ခုလည်းဒီသဘောတရားပါပဲအဲ့တော့ email ရေးသားတဲ့ချိန်မှာအောက်ကနေအထက်ကိုရေးသားတာအထက်ကနေအောက်ကိုညွှန်ကြားတာအချင်းချင်းဆွေးနွေးတိုင်ပင်တာအဲ့ဒီအဆင့်30မှာရေးသားတဲ့ရေးသားနည်းမှန်ကန်အောင်ယူဆရမှာဖြစ်ပါတယ်ဒီ email တစ်ဆောင်ကိုယ့်ဖို့တကယ်ချင်းနဲ့ဆွေးနွေးပြီးတော့စကားလုံးအသုံးအနှုန်းတွေကိုဆွေးနွေးစေချင်တာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာကအဓိက train လုပ်တဲ့သင်ခန်းစာဖြစ်ပါတယ်အဲ့တော့ subject line ကိုဘယ်လိုထားသင့်လဲတုံးကိုဘယ်လိုထားသင့်လဲစာသားတွေကိုဘယ်လိုရေးသားသင့်လဲကိုရည်ရွယ်တဲ့ audience ကိုဘယ်လိုခွဲခြားပြီးတော့ဘယ်လိုရေးသားရမယ်ဆိုတဲ့အချက်တွေကိုအဖော်နဲ့ဆွေးနွေးပြီးတော့training ပြုလုပ်စေချင်တာဖြစ်ပါတယ်ကိုအိမ်မှာကိုအကူညီကူမောင်နှမတွေကိုမိဘတွေကိုဆွေးနွေးတိုင်ပင်လို့စမ်းသပ်ရေးသားလို့ရပါတယ် email တွေရေးသားကြည့်ပါဒါကတော့ကိုယ်တိုင်ကျင့်ရမယ်သင်ခန်းစာဖြစ်ပါတယ်အဲ့တော့ဒီ email သင်ခန်းစာလေးကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်